2022ခုနှစ်ဇန်နဝါရီလ12ရက်နေ့နေ့လယ်တနားအချိန်တွင်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံးမင်္ဂလာခမ်းမမှာရန်ကုန်တိုင်းဒေသကြီးစက်မှုဇုံများဖော်ဆောင်ရေးနဲ့ကြီးကြပ်ရေးကော်မတီလုပ်ငန်းညီနိုင်အစည်းအဝေးအမှတ်စဉ်တင့်မြင့်ဆောင်2022ကိုကျင်းပခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးစက်မှုဇုံများဖော်ဆောင်ရေးနဲ့ကြီးကြပ်ရေးကော်မတီရဲ့29ရက်2022ရက်နေ့မှာကျင်းပခဲ့တဲ့လုပ်ငန်းညီနိုင်အစည်းအဝေးအမှတ်စဉ်တင့်မြင့်ဆောင်2021အစီအစဉ်ဆုံးဖြတ်ချက်များအပေါ်ဆောင်ရွက်ပြီးစီးမှုအခြေအနေများကိုဖတ်ကြားတင်ပြခဲ့ပါတယ်။အရင်တော့ရန်ကုန်တိုင်းဒေသကြီးစက်မှုဇုံများဖော်ဆောင်ရေးနဲ့ကြီးကြပ်ရေးကော်မတီနာယကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်မှအမှာစကားပြောကြားခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးစက်မှုဇုံများဖော်ဆောင်ရေးနဲ့ကြီးကြပ်ရေးကော်မတီဥက္ကဋ္ဌတိုင်းဒေသကြီးစီးပွားရေးရာဝန်ကြီးမှဆွေးနွေးတင်ပြပြီးတီလွန်ဟာစက်မှုဇုံစီမံခန့်ခွဲရေးကော်မတီပြန်လည်ဖွဲ့စည်းခြင်းကိစ္စရွှေပြည်သာမြို့နယ်တာရုကန်ဆက်မှုဆောင်ဖွံ့ဖြိုးရေးလစဉ်ရမုံငွေကောက်ခံမှုအခြေအနေတင်ပြလာခြင်းကိစ္စရွာသားကြီးဆက်မှုဆောင်ရုံရာရာမြေနေရအားအခြားလျှောက်ထားသူတူကိုချထားပေးခြင်းကိစ္စမြောက်ကလာပါမြို့နယ်ရွှေပောက်ကွန်ဆက်မှုဆောင်မှကုန်ကျန်းပစ္စည်းအမှိုက်ရေစည်းရေလာလမ်းဆောင်ရွက်မှုအခြေအနေတို့ကိုတင်ပြကြပါရစေဆက်လက်ပြီးဆက်မှုဆောင်တာဝန်ခံများမှဆွေးနွေးတင်ပြကြပြီးတာဝန်ရှိသူများကဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါရစေအရင်နောက်ရန်ကုန်တိုင်းဒေသကြီးစက်မှုဇုံများဖော်ဆောင်ရေးနဲ့ကြီးကြပ်ရေးကော်မတီနာယကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်မှဏီကုန်းချုပ်စကားပြောကြားပြီးအစည်းအဝေးကိုရုပ်သိမ်းခဲ့ပါရယ်ခင်ဗျာ။